Sampa'u. Purified drinking water. ဂျပန်နိုင်ငံရဲ့ထိပ်တန်းလောက်ကုန်ပစ္စည်းတစ်ခုဖြစ်တဲ့ကာနီဘိုဟာ1989ခရဲကစတင်ခဲ့တာဖြစ်ပြီးနိုင်ငံပေါင်း50ကျော်တိဈေးကွက်ထိုးပေါက်နိုင်တဲ့လောက်ကုန်ပစ္စည်းတစ်ခုဖြစ်ပါတယ်။ကာနီဘိုလောက်ကုန်ပစ္စည်းတွေဟာအာရှတိုက်အတွက်အကောင်းဆုံးနည်းပညာတွေနဲ့ထုတ်လုပ်ထားတာဖြစ်ပြီးမြန်မာနိုင်ငံနဲ့အထူးကိုက်ညီမှုရှိတယ်လို့ကိုတော်ရာကဆိုပါတယ်။ Kanebo Cosmetics ကတော့ဗမာပြည်ပြည်သူပြည်သားတွေနဲ့အထူးကိုက်ညီတဲ့ skin care နဲ့ cosmetic brand တစ်ခုဟာဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့ Kanebo ဟာအာရှတိုက်သားတွေအတွက်အထူးကြီးရဲ့ပြီးထုတ်လုပ်ထားတဲ့နည်းပညာတွေနဲ့ထုတ်လုပ်ထားလို့မြန်မာပြည်မှာရှိတဲ့ပြည်သူပြည်သားတွေနဲ့အထူးကိုက်ညီပြီးတင်လျော်ပါခင်ဗျာ။15နှစ်မြောက်ထိမဲ့ပွဲမှာတော့လူပညာရှင်တွေမိကက်ပညာရှင်တွေအများပြားတက်ရောက်ခဲ့သလိုအာဇာနီနဲ့ဖြူဖြူကျော်သိန်းတို့ကလည်းအချင်းတွေနဲ့ဖျော်ဖြေပေးခဲ့ပါတယ်မြန်မာနိုင်ငံကိုရောက်ရှိလာတဲ့15နှစ်အတွင်းမှာအပြောင်းလဲတွေအများကြီးရှိခဲ့ပြီးသုံးစွဲသူတွေကိုစိတ်ကျေနပ်စေရမယ်လို့မဲအေးအေးသွဲကဆိုပါတယ်အားလုံးရဲ့ရည်ထဲမှာ15နှစ်မှာကိုစီကိုစီကြိမ်အောင်လာတာတော့ဒီ15နှစ်မြောက်ရဲ့ခွန်ပြနိုင်တဲ့ပီတိခွန်ပြနိုင်တဲ့ရင်ထဲကနော်တကယ်လေအားလုံးအတွက်လုပ်ပေးရတာအားလုံးအတွက်ပျော်ကြရတာအန်တီလည်းပျော်တယ်နော်ကာနီဘိုချစ်တဲ့လူအားလုံးမဟုတ်ပါဘူးမာမီမှာရှိတဲ့လူတွေအကုန်လုံးကိုစားကြည့်တာပါလို့ကာနီဘိုဟာအသားရည်မတိခဲ့ပဲချောမွေ့စီတာကြောင့်မိမိကိုယ်ကိုယ်လည်းလှပြီးဆွဲဆောင်မှုရှိတယ်လို့ကာနီဘိုပရိသတ်မက်ပွင်မာကဆိုပါတယ်ဒီ skin care အတွက်ပေါ့နော်ဒီ impress ဆိုအဲ့ဒီ granula တို့တောင်းပြီးတော့ပိတ်ကက်လင်းပြီးတော့ပြင်ထတာလည်းတခြားမင်းကြီးနဲ့မတူပါဘူးအရန်ကိုလှပြီးရန်ဆွဲဆောင်ရှိပါတယ်။အရန်ကိုဘယ်လိုပြောမလဲဆိုတော့ကိုမျက်နှာလှတယ်လို့ဒီတကားပြောကြတယ်။ပြောတာမှန်သားရတယ်နော်။ပုံပုံလည်းလှတယ်လို့ဖြစ်ပြီ။